Real Computer Lesson မှာကြိုဆိုပါရစေ။အခု Excel မှာ Face CD ဖြည့်တဲ့အကြောင်းလေးပြောချင်ပါတယ်။ Excel မှာ Face CD ဖြည့်တာလေးကတော့ Excel ဆိုတဲ့ software လေးကိုခေါ်မယ်။ blank workbook လေးကိုရွေးမယ်ပေါ့နော်။ဒီမှာ auto fill လို့ခေါ်တယ် auto fill ဒါမှမဟုတ် Face CD ဆိုတာလေးကိုပြချင်ပါတယ်။ဒီမှာ Face CD ဆိုတော့1ပြီးတော့2 1 2နှိပ်ပြီးလို့ရှိရင်နံပါတ်တွေကိုအစင်လိုက်တက်နေစရာမလိုပါဘူး1 and 2ရဲ့နှစ်ခုကိုဆက်လက်မှတ်မယ်ဒီတောက်မှာအစိမ်းလေးရှိပါရဲ့เนาะအစိမ်းလုံးလေးပေါ့အဲ့အစိမ်းလုံးလေးကလို့အပေါင်းအမဲလေးပေါ်လို့ရှိရင်ဆွဲချလိုက်လို့ရှိရင်သူကသူ auto face CD ဖြည့်သွားမယ်เนาะဒီလို1 2 1ပြီးတော့2အဲ့1 2မှာဒီလိုအပေါင်းအဖြူပေါ်လို့မရပါဘူးเนาะအပေါင်းမဲမဲလေးတောက်မှာအပေါင်းမဲမဲလေးပေါ်မှာ face CD ကိုဆွဲချလို့ရပါမယ်နောက်တစ်ခု2 4လူ2 4လို့ပေါ်လို့ရှိရင်2ရယ်4ရယ်လူထောက်မှာမဲမဲလေးပေါ်ပြီဆိုရင်ဒီလိုဆွဲထားလိုက်မယ်အဲ့ဒါဆိုရင်စုံကဏန်းတွေကြီးပဲနှစ်ခုစီတိုးသွားမယ်เนาะ2 4 6 8 10 12 14 16စုံနေပြီနောက်တစ်ခါအမကဏန်းတွေကိုဖြည့်မယ်3 5เนาะ3 5 3ဒါဆိုရင်မတွေကြီးပဲကြာမယ်3 5 7 9 11 13ဒီမှာသူနှစ်ခုပေးထားမယ်အဲ့နှစ်ခုတော့လုပ်ဖို့လိုပါတယ်1တစ်ခုလဲဆိုရင်1တစ်ခုလဲလုပ်ထားမယ်ဆိုရင်1တစ်ခုလဲကိုဆွဲမှာဖြစ်ပါတယ်1ကြီးပဲပေါ်သွားမယ် CD ဆွဲမယ်ဆိုရင်တော့1 2လို့နှစ်ခုရေးရပါမယ်ဒါဆိုမှ1 2ဆိုမှ CD လိုက်ဆွဲပေးမယ်ဖြစ်ပါတယ်ဒါကို face CD ဆွဲရလို့ခေါ်ပါတယ်ကနန်းနေဆွဲလို့ရတာမဟုတ်ပါဘူး Sunday တို့ Monday တို့စတဲ့နေ့ရက်တွေကိုလည်းဆွဲလို့ရပါတယ် SUNDAY Sunday ရိုက်ပြီးလို့ရှိရင်ဒီထောင်းကအမဲလုံးလေးကနေထောင်းကအစိမ်းတုံးလေးကနေဆွဲရလို့ရှိရင် Sunday Monday Tuesday Wednesday Thursday Friday Saturdayပြီးတော့ Sunday ပြန်စားမယ်သူ weekend တိုင်းဆွဲပါလိမ့်မယ်เนาะ date ကိုနောက်တော့ခါလတွေကိုလည်းဆွဲလို့ရပါတယ် JAN ဆိုရင် JN နေတောင်းကနေဆွဲလိုက်မယ်ဒီဇင်ဘာထိသွားမယ်ဒီဇင်ဘာပြီးသွားရင်လည်းဇန်နဝါရီနဲ့သူကပြန်စီပေးပါလိမ့်မယ် auto fade ဖြည့်တာပေါ့နော် auto fade ဖြည့်ရလို့လည်းပြောတယ် face CD ဖြည့်ရလို့လည်းပြောပါတယ်နောက်တစ်ခုဒီ Sunday Monday ကို SUN နဲ့သွားလဲရတယ်အတူလည်းဆွဲလို့ရပါတယ် SUN နဲ့ဆွဲရင်လည်း Sunday Monday ကိုအတူပေါ်ပေးပါတယ် Sunday Monday Tuesday Wednesday ဒီလိုပေါ်ပေးမယ် Sunday ပြီးလို့ရှိရင်တစ်ခါ Monday ပြန်လာမယ်ပြီးလို့ရှိရင်ဒီ January February စတဲ့လတွေကိုလည်းအရှည်လေးဆွဲလို့ရပါသေးတယ် JANUARY Januaryပြီးလို့ရှိရင်ဒါလေးကိုဆက်လက်မှတ်ဒေါင်းကနေအစိမ်းလုံးလေးကနေဆွဲထားလို့ရှိရင်အစင်တိုင်းဝင်သွားမယ် January February March April May December ကနေပြန်စမယ် January February ဆိုပြီးတော့ပြန်ဆွဲပါလိမ့်မယ်ဒါကတော့ Excel ရဲ့အခြေခံလေးဖြစ်တဲ့ auto fade face series ဆွဲတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်